အခုချိန်မှာကျွန်တော်တို့မျက်ကွယ်မှာအရန်အောင်မြင်နေတဲ့လူတချို့ရှိနေကြတယ်သူတို့ကဘသူလက်အောက်မှာအလုပ်လုပ်နေတာမဟုတ်ဘူးခိုင်းမဲ့ boss လည်းမရှိဘူးတိုင်ပင်စရာ team လည်းမလိုဘူးသူတို့ကိုထောက်ပံ့ပေးမဲ့အရင်းနှီးရှင်ဆိုတာလည်းမရှိဘူးဒါပေမဲ့သူတို့ကဒေါ်လာတန်းချီတန်တဲ့စီးပွားရေး empire တွေကိုသူတို့ဘာသာတိတ်တိတ်ဆိတ်တိဆောက်နေကြတာပါသူတို့ကိုတကူရော emperor တိဆောက်သူတွေ 1% emperor builders လို့ခေါ်ပါတယ်သူတို့လက်ထဲမှာရှိတာကဖုန်းတစ်လုံးရယ်သူတို့တက်ကျွမ်းတဲ့အတတ်ပညာတစ်ခုရယ်နောက်ပြီးသူတို့ကိုယ်တိုင်ဖန်တီးထားတဲ့စနစ် system တစ်ခုရယ်ဒါပါပဲဒီလိုလူတွေအကြောင်းတစ်ခါမှကြားဘူးမှာမဟုတ်ပါဘူးဘာလို့လဲဆိုတော့တကူရော emperor တိဆောက်သူတွေဟာလူသိရှင်ကြားကြွားလုံးထုတ်နေဖို့ထက်ကိုယ့်ရဲ့အချိန်နဲ့လွတ်လပ်မှုကိုပဲတန်ဖိုးထားကြလို့ပါပဲဒါပေမဲ့လူအများစုဟာဒီလိုတယောက်တည်းစီးပွားလုပ်လို့ရတယ်ဆိုတာကိုဘယ်တော့မှနားလည်နိုင်မှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့သူတို့တွေကသူတို့ဘာတိဆောက်ထားတဲ့စနစ် system တစ်ခုထဲမှာပဲပိတ်မိနေကြလို့ပါအခြားသူရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပေးဖို့အတွက်ပဲသူတို့ရဲ့ဘဝတွေကိုအချိန်ပေးပြီးရောင်းချနေကြရလို့ပါပဲမနက်မိုးလင်းလို့မျက်လုံးပွင့်လာတာနဲ့ကျွန်တော်တို့ပထမဆုံးဘာလုပ်မိတယ်လဲဘေးနားကဖုန်းကိုအလိုလိုလက်ကလှမ်းကင်မယ်ပြီးရင် screen ပေါ်မှာပေါ်လာသမျှသတင်းအချက်လက်တွေဖြောပြရေးတွေပြီးတော့အနှစ်သာရမရှိတဲ့စုညံတန်တွေဒါတွေကိုနေ့တိုင်းထက်ခါတလဲလဲလုပ်နေမိကြတာပါသတိထားကြည့်ရင်ကျွန်တော်ရှေ့ algorithm ဗီဒီယိုကပြောခဲ့သလိုဒါဟာကျွန်တော်တို့ကိုဖန်ဆားထားဖို့တည်တည်ချာချာကိုကြိုတင်ဆွဲထားတဲ့စနစ် system တစ်ခုပါဒီစနစ်ကဘာအတွက်လဲဆိုတော့ကျွန်တော်တို့ရဲ့အဖို့တန်တဲ့အာယုံစိုက်မှု attention ကိုဖမ်းယူဖို့ပါကျွန်တော်တို့ရဲ့အချိန်နဲ့အာယုံစိုက်မှုကိုသူတို့ကငွေကြေးဖြစ်ပြောင်းလဲပြီးအခြားတစ်ယောက်ယောက်အတွက်အရှိန်ဟုန် leverage ဖြစ်အောင်လုပ်ပေးနေတာပါကျွန်တော်တို့ဖုန်းပွတ်နေတဲ့မိနစ်တိုင်းဟာတစုံတစ်ယောက်ရဲ့ emperor ကိုပိုကြီးထွားအောင်အစာကျွေးနေတယ်လို့ပါပဲဒီတော့တကယ်လို့ကျွန်တော်တို့ကိုယ်တိုင်ကကိုယ့်ရဲ့ကိုယ်ပိုင်စနစ်တစ်ခုမတိဆောက်နိုင်သေးဘူးဆိုရင်ကျွန်တော်တို့ရဲ့တပွားလုံးကိုသူတို့ဘာရဲ့စနစ်ကြီးအသက်ဝင်နေစေဖို့အတွက်ပဲအသုံးတော်ခံရင်ကုံဆုံးသွားပါလိမ့်မယ်ဒါကြောင့်ဖန်တီးသူဖြစ်မလားဒါမှမဟုတ်သူများကျွေးသမျှစားသုံးသူပဲဖြစ်နေမလားဆိုတာအခုလက်ထဲကဖုန်းကိုကြည့်ပြီးဆုံးဖြတ်ရမှာပါဒီနေ့ခေတ် digital ကမ္ဘာကြီးထဲမှာလူသားတွေကိုအုပ်စုနှစ်ခုတည်းပဲခွဲခြားလို့ရပါတော့မယ်အဲ့ဒါကတော့စားသုံးသူ consumers နဲ့ဖန်တီးသူ creators ပါပဲစားသုံးသူဆိုတာကတော့တစ်ဖက်ကပေးသမျှကိုပဲလက်ခံနေတဲ့သူတွေပါသူတို့ကတော့အချိန်တိုင်းမှာစားသုံးနေကြတယ်သူများတွေဖန်တီးထားတဲ့ဗီဒီယိုတွေစာသားတွေသတင်းတွေကိုပဲအဆုံးမရှိစားသုံးနေကြတာပါဒါပေမဲ့ဖန်တီးသူတွေကတော့အဲ့ဒီလိုမဟုတ်ပါဘူးသူတို့ကတစ်ဖက်ကနေဝင်လာတဲ့အချက်လက်တွေကိုတန်ဖိုးရှိတဲ့အရာတစ်ခုအဖြစ်ပြောင်းလဲပစ်ကြသူတွေပါဖန်တီးသူတွေရဲ့လက်ထဲမှာအသွင်ပြောင်းခြင်း conversion ဆိုတဲ့အစွမ်းရှိပါတယ်သူတို့ကသူတို့ရဲ့အတွေးခေါ် ideas တွေကိုအနှစ်သာရရှိတဲ့အကြောင်းအရာ content တွေအဖြစ်ပြောင်းလဲလိုက်တယ်ပြီးရင်အဲ့ဒီ content တွေကိုတစ်ကမ္ဘာလုံးစီရောက်သွားအောင်ဖြန့်ချီ distribution လုပ်လိုက်တယ်အဲ့ဒီကနေတဆင့်အခြားသူတွေအတွက်အကျိုးရှိစေမဲ့တန်ဖိုး value တွေကိုဖန်တီးပေးကြတာပါစားသုံးသူတွေဟာ screen ပေါ်မှာ scroll လုပ်ပြီးအချိန်ဖြုံးနေချိန်မှာဖန်တီးသူတွေကတော့သူတို့ရဲ့အသိပညာတွေကိုထုတ်ဖော်ပြသ publish လုပ်နေကြပါတယ်စားသုံးသူတွေဟာ algorithm ရဲ့ထိန်းချုပ်မှုကိုခံနေရပြီးသူတို့စိတ်ဝင်စားသမျှနောက်ကိုပဲတကောက်ကောက်လိုက်နေကြရပေမဲ့ဖန်တီးသူတွေကတော့အဲ့ဒီ algorithm တွေကိုသူတို့ရဲ့အကျိုးစီးပွားအတွက်ဘယ်လိုပြန်အသုံးချရမလဲဆိုတာကိုလေ့လာသင်ယူထားကြသူတွေပါဒါဟာကျွန်တော်တို့ရဲ့ဘဝမှာအောင်မြင်မလားကြာရှုံးမလားဆိုတာကိုခွဲခြားပေးမယ်စီးတစ်ခုပါပဲအဲ့ဒီတော့အဲ့ဒီစီးရဲ့ဘယ်ဘက်မှာရက်နေမလဲအသုံးတော်ခံမဲ့စားသုံးသူလားဒါမှမဟုတ် emperor တိဆောက်မဲ့ဖန်တီးသူလားတကူရော emperor ဆိုတာတကယ်တော့ဘာလဲကဲအခုဆိုရင်ကျွန်တော်တို့ဒါကိုတည်တည်ချာချာအဓိပ္ပာယ်ဖွင့်ဆိုကြည့်ရအောင်တကူရော emperor 1% emperor ဆိုတာဟာဝါသနာပါလို့အပျော်တမ်းလုပ်နေတဲ့အလုပ် side hustle မဟုတ်ပါဘူးဒါဟာတကယ့်ကိုခိုင်မာတဲ့စီးပွားရေးလုပ်ငန်းကြီးတစ်ခုပါထူးခြားတာကတော့ဒီလုပ်ငန်းကြီးတစ်ခုလုံးကိုလူတစ်ယောက်တည်းကပဲဦးဆောင်ပြီးလည်ပတ်နေတာဖြစ်ပါတယ်သူ့မှာအတူတူတွဲလုပ်မဲ့အဖွဲ့အစည်း team မရှိဘူးသူ့မှာခန်းထားတဲ့ရုံးခန်း office ကြီးတွေလည်းမရှိဘူးဝန်ထမ်းလစာတွေရုံးခန်းငှားခတွေလိုမျိုးခေါင်းခဲစရာကုန်ကျစရိတ် overhead တွေလည်းမရှိဘူးဒါဆိုရိုးရိုးစီးပွားရေးနဲ့ဘာကွာခြားသွားတာလဲရိုးရိုးစီးပွားရေးလုပ်ငန်းတွေမှာတော့လုပ်ငန်းကိုချက်ထွင်ခြင်းရင်ကုန်ကျစရိတ်တွေလည်းလိုက်ပြီးတက်လာရစမြဲပါလူဝင်ရပို့လို့မယ်နေရာပို့လို့မယ်အရင်းနှီးပို့ဆိုင်ရမယ်ဒါပေမဲ့တကူရာ emperor မှာတော့အဲ့လိုမဟုတ်ပါဘူးကျွန်တော်တို့စိုက်ထုတ်လိုက်တဲ့စူးစမ်းအားထုတ်မှုဟာကုန်ကျစရိတ်နဲ့မဆိုင်တော့ပဲကျွန်တော်တို့ရဲ့ရောက်ရှိမှု reach အပေါ်မှာပဲမူတည်သွားတာပါကျွန်တော်တို့စိတ်နှစ်ပြီးဖန်တီးလိုက်တဲ့ဗီဒီယိုတစ်ခုဟာလူသန်းပေါင်းများစွာစီကိုရောက်သွားနိုင်တယ်ထူးခြားတဲ့အတွေ့အကြုံတစ်ခုဟာဖောက်တဲ့ထောင်ပေါင်းများစွာကိုဆွဲဆောင်နိုင်တယ်
ကျွန်တော်တို့တိစောက်ထားတဲ့စနစ် system တစ်ခုဟာအချိန်ကြာလာတာနဲ့အမျှထပ်ဆင့်အကျိုးမြတ် compounding results တွေကိုအလိုလျောက်ဖန်တီးပေးနေတော့တာပါ။ အင်တာနက်ကကမ္ဘာကြီးရဲ့အပြောင်းလဲဆုံးအရာတစ်ခုကိုဖန်တီးပေးခဲ့ပါတယ်။အဲ့ဒါကတော့ကြိုးစားအားထုတ်မှုနဲ့ကြီးထွားမှုကိုတိကျစီခွဲထုတ်ပေးလိုက်တာပါပဲ။အရင်တုန်းကတော့ပင်ပင်ပန်းပန်းလုပ်နိုင်တဲ့လောက်ပဲရလဒ်ထွက်ခဲ့ပေမဲ့အခုတော့ကျွန်တော်တို့ရဲ့တစ်ချိန်တည်းသောအားထုတ်မှုဟာနည်းပညာရဲ့အကူအညီနဲ့အစမတန်ပြန့်ပွားသွားနိုင်ပါပြီ။ဒါဟာဘဝကိုအနာဂတ်ကိုအမြင့်ကနေစပြီးပြောင်းလဲပစ်လိုက်တဲ့အချက်ပါပဲ။ကမ္ဘာပေါ်မှာခုချိန်မှာဖန်တီးသူ creators ပေါင်းတန်း100ကျော်ရှိနေပြီလို့ခန့်မှန်းထားပါတယ်။ဒါပေမဲ့တကယ်လက်တွေ့အခြေအနေကတော့တော်တော်လေးကိုစိုးပါတယ်။ creators တန်း100ကျော်ရှိတဲ့ဒီလောကထဲမှာတကယ်အောင်မြင်သွားတဲ့သူတွေက2%တောင်မရောက်ပါဘူး။ကျန်တဲ့98%ကတော့တိတ်တိတ်ဆိတ်ပျောက်ကွယ်သွားကြပါတယ်။ဖန်တီးသူအသစ်တွေကအများစုကလည်းရပ်ပေါင်း90တောင်မပြည့်ခင်မှာပဲဒီလောကထဲကနေတိတ်တိတ်ဆိတ်ပျောက်ကွယ်သွားကြပါတယ်။သူတို့ပျောက်ကွယ်သွားတာအရေးချင်း talent မရှိလို့မဟုတ်ပါဘူး။ပြီးတော့ဒီဈေးကွက်ကြီးကလူတွေအများများလွန်းလို့ပြိုင်ဆိုင်မှုပြင်းထန်နေလို့လည်းမဟုတ်ပြန်ပါဘူး။တကယ်အကြောင်းရင်းကတော့သူတို့တွေကခိုင်မာတဲ့စနစ် system တစ်ခုကိုအောက်ခြေကနေမတိဆောက်ဘဲနဲ့ဖန်တီးမှုတွေကြီးပဲလုပ်နေကြလို့ပါ။လူအများစုကိုကြည့်လိုက်ရင်သူတို့တွေဟာတနေ့ကုန်အလုပ်ရှုပ်နေကြတာကိုတွေ့ရပါလိမ့်မယ်။ဗီဒီယိုတွေတီးဖြတ်မယ်၊စာတွေရေးမယ်၊ social media ပေါ်တင်မယ်။ဒါမဲ့သူတို့ဟာအလုပ်ရှုပ်နေတာပဲရှိတာပါ။တကယ် empower တစ်ခုဖြစ်အောင်တိဆောက်နေတာမဟုတ်ပါဘူး။သူတို့တွေဟာအလုပ်လုပ်နေကြတာတော့မှန်ပါတယ်။ဒါပေမဲ့သူတို့ရဲ့လှုပ်ရှားမှုတွေဟာတစ်ခုနဲ့တစ်ခုဆက်ဆက်မှုမရှိဘူး။ဒီနေ့လုပ်တဲ့အလုပ်ကနောက်ရက်အတွက်အကျိုးမြတ် compounding ဖြစ်မလာဘူး။နေ့တစ်တိုင်းမှာတုံညာကနေပြန်စနေရတယ်လို့မျိုးဖြစ်နေတာပါ။စနစ်မရှိတဲ့အားထုတ်မှုဟာလေထဲမှာတိုက်ရင်စောင့်နေတယ်လို့ပါပဲခဏတစ်ဖြုတ်တော့လှကျင်လှနေလိမ့်မယ်ဒါပေမဲ့ရေရှည်မှာတော့ပြိုလဲသွားမှာပါအလုရှုံနေတာနဲ့စနစ်တကျတိဆောက်နေတာကြားမှာကြီးမားတဲ့ခြားနာချက်ရှိပါတယ်အလုရှုံနေတဲ့သူဟာသူ့ရဲ့အချိန်ကုန်သွားရင်ဘာမှကြံခဲ့မှာမဟုတ်ပါဘူးဒါပေမဲ့စနစ်ကိုတိဆောက်နေတဲ့သူကတော့သူအိတ်နေတဲ့အချိန်မှာတော့သူ့အတွက်အလုလုပ်ပေးနေမဲ့ empower တစ်ခုကိုဖြည်းဖြည်းချင်းပိုင်ဆိုင်လာမှာဖြစ်ပါတယ်အဲ့ဒီတော့ကိုပြန်မေးကြည့်ပါအလုပ်တွေတော့အများကြီးလုပ်နေပြီးဘာရလတ်မှမထွက်တဲ့အုပ်စုထဲမှာလားဒါမှမဟုတ်စနစ်တကျနဲ့အောင်မြင်မှုကိုတိဆောက်နေတဲ့2%သောလူနည်းစုထဲမှာလားအခုကျွန်တော်ပြောနေတာတွေဟာ theory သက်မဟုတ်ပါဘူးတကယ်ပဲဒီ Dagora Emperor ကိုတိဆောက်ပြီးအောင်မြင်သွားတဲ့သူတွေကိုပြောပြပါမယ်သူတို့တွေကကျွန်တော်တို့လိုပဲတုံညကနေစတင်ခဲ့ကြသူတွေပါပထမဆုံး Mr. Beast ကိုကြည့်ပါသူကဗီဒီယိုတွေကိုနှစ်ပေါင်းများစွာတင်ခဲ့ပေမဲ့ဘာရလတ်မှမထွက်ခဲ့ပါဘူးဒါပေမဲ့တနေ့မှာတော့သူ့ရဲ့စူးစမ်းအားထုတ်မှုတွေဟာအရှိန်အဟုန်နဲ့ပေါက်ထွက်သွားပြီးတကမ္ဘာလုံးကသူ့အကြောင်းကိုပြောကြရတဲ့အထိဖြစ်လာခဲ့ပါတယ်ဒါဟာသူကိုယ်တိုင်စနစ်တကျခင်းကျင်းထားတဲ့လမ်းကြောင်းတစ်ခုပါပဲသူဟာအောင်မြင်မဲ့စနစ် system တစ်ခုကိုရှာတွေ့သွားတာပါသူ့ရဲ့စနစ်ကအရန်ရိုးရှင်းပါတယ်အရင်ဆုံးလေ့လာတယ်ဘလို့ပုံစံမျိုးဆိုရင်လူတွေကပုံနှိပ်ကြည့်မလဲဘလို့စကားလုံးမျိုးကလူတွေကိုဆွဲဆောင်နိုင်မလဲဆိုတာကိုသိပ္ပံပညာတစ်ခုလိုအသေးစိတ်အရင်လေ့လာပါတယ်ပြီးရင်လက်တွေ့စမ်းသပ်တယ်လေ့လာထားတာတွေကိုဗီဒီယိုအသေးလေးတွေရိုက်ပြီးလက်တွေ့စမ်းကြည့်ပါတယ်အောင်မြင်ပါမလားဆိုတာကိုအချိန်ပေးပြီးအကဲခတ်တာပါအမားပြင်ပြီးပိုကောင်းအောင်လုပ်တယ်အစင်မပြေတာရှိရင်ချက်ချင်းပြင်တယ်အားနည်းချက်ကိုရှာပြီးနောက်တစ်ခါမှပိုကောင်းတဲ့ရလဒ်ထွက်အောင်ပြန်ပြင်ဆင်ပါတယ်နောက်ဆုံးအဆင့်ကတော့အရှိန်ဟုန်နဲ့ချဲ့ထွင်တာပါဒါကိုလူများစုနားလည်ရခတ်နိုင်ပါတယ်ရိုးရိုးလေးပြောရရင်တော့ရလာတဲ့အမျက်ငွေတွေကိုကိုယ့်အတွက်သုံးပစ်တာမျိုးမဟုတ်ပဲနောက်ထပ်ဗီဒီယိုတစ်ခုကိုအရင်ထက်10ဆပိုကြီးကျယ်သွားအောင်ပြန်ပြီးရင်းနှီးမြှုပ်နှံလိုက်တာပါဥပမာသူဟာဒေါ်လာ1000တန်တဲ့ဗီဒီယိုတစ်ခုကနေအမျက်ရလာရင်အဲ့ဒီပတ်စံနဲ့ကားကောင်းစားဝယ်စီးရမျိုးမလုပ်ပါဘူးအဲ့ဒီအစားဒေါ်လာ1000တန်နဲ့နောက်ထပ်စင်ကုန်မှုကြီးတစ်ခုကိုထပ်လုပ်ပါတယ်အဲ့ဒီကနေအောင်မြင်လာပြန်ရင်ဒေါ်လာ1သိန်းဒေါ်လာ1သန်းစသဖြင့်အရင်းအနှီးကိုတဖြည်းဖြည်းချင်းမြင့်တင်ပစ်လိုက်တာပါဒါတွေမကသေးပါဘူးသူဟာအင်္ဂလိပ်စကားပြောတတ်တဲ့သူတွေတင်မကပဲတကမ္ဘာလုံးကလူတွေကြည့်နိုင်အောင်ဘာသာစကားမျိုးစုံနဲ့အတန်သွင်းပြီး channel တွေအများကြီးထပ်ခွဲလိုက်ပါတယ်ဒါကြောင့်သူ့ရဲ့စနစ်ဟာအချိန်ကြာလာတာနဲ့အမျှတကမ္ဘာလုံးကိုလွှမ်းမိုးသွားပြီးဘယ်သူမှလိုက်မလုပ်နိုင်တဲ့ Dagora Emperor ကြီးဖြစ်လာခဲ့တာပါနောက်တစ်ယောက်ကတော့ Ali Abdul ပါသူကသူ့ကိုယ်သူဗီဒီယိုရိုက်သူလို့မမြင်ပဲဗိသုကာပညာရှင်တစ်ယောက်လိုသူ့ရဲ့လုပ်ငန်းကိုစနစ်တကျဒီဇိုင်းဆွဲတည်ဆောက်ခဲ့တာပါတင်ယူရင်းဝေမျှတယ်သူကအရာအလုံးကျွမ်းကျင်မှလုပ်တာမဟုတ်ပါဘူးသူကိုယ်တိုင်တစ်ခုခုကိုတင်ယူနေရင်းနဲ့ရလာတဲ့အတွေ့အကြုံတွေကိုလူတွေကိုပြန်ပြောပြတာပါငါလည်းမင်းတို့လိုပဲတင်ယူနေတာပါဆိုတဲ့ပုံစံမျိုးနဲ့ပရိသတ်ရဲ့ယုံကြည်မှုကိုရအောင်တည်ဆောက်ပါတယ်
သူတင်လိုက်တဲ့ဗီဒီယို content တိုင်းဟာလူတွေကိုဆွဲဆောင်ရုံနဲ့မဟုတ်ဘဲသူ့ရဲ့အမြဲတမ်းပရိသတ် audience ဖြစ်လာအောင် email စာရင်း newsletter တွေနဲ့တည်တည်ချာချာချိတ်ဆက်ပြီးထိမ့်သိမ်းထားပါတယ်။သူ့ကိုယုံကြည်သွားတဲ့ပရိသတ်တွေအတွက်တကယ့်ကိုအသုံးဝင်မဲ့သင်တန်းတွေစာအုပ်တွေ products တွေကိုဖန်တီးပေးပါတယ်။ဒါဟာဗီဒီယိုကြည့်ရုံနဲ့မဟုတ်ဘဲတစ်ဖက်သူရဲ့ဘဝကိုပြောင်းလဲပေးနိုင်တဲ့တန်ဖိုး values တွေကိုဖန်တီးပေးတာပါ။သူ့ရဲ့စနစ်ကတော့ကိုတင်ယူထားတဲ့အသိပညာတွေကိုစက်တစ်ခုတည်းထည့်လိုက်တယ်လို့ပါပဲ။အဲ့ဒီစက်ကအိတ်နေချိန်မှာတော့တခြားသူတွေကိုအကျိုးပြုရင်းဝင်ငွေတွေရှာပေးနေမှာဖြစ်ပါတယ်။နောက်ဆုံးတစ်ယောက်ကတော့ကိုဒီဆန်ချက်စ်ပါ။သူမမှာရိုးရှင်းတဲ့အတွေးခေါ်တစ်ခုပဲရှိပါတယ်။အဲ့ဒါကတော့ညီငွေစရာကောင်းတဲ့စီးပွားရေးလုပ်ငန်းတွေကငွေအစစ်ကိုရှာပေးနိုင်တယ်ဆိုတဲ့အချက်ပါ။ညီငွေစရာစီးပွားရေး boring business ဆိုတာပါလေ။လူအများစုကနည်းပညာအသစ်တွေ AI တွေနောက်ကိုပဲလိုက်နေကြချိန်မှာသူကတော့လူတိုင်းနေ့စဉ်သုံးနေရတဲ့အဝတ်လျှော်ဆိုင်ကားရည်ဆေးဆိုင်အမိုက်သိမ်းတဲ့လုပ်ငန်းစတာတွေကိုအာရုံစိုက်ပါတယ်။ဒါရီယာခက်မစားပေမဲ့နေတိုင်းဝင်ငွေအစစ်ရနေတဲ့လုပ်ငန်းတွေပါ။ပြီးတော့သူကလုပ်ငန်းအသစ်ကိုတုံညကနေမစပါဘူး။အောင်မြင်ပြီးသားဒါပေမဲ့ခက်နောက်ကျနေတဲ့လုပ်ငန်းအသေးလေးတွေကိုဝယ်လိုက်ပါတယ်။ပြီးတော့မှအဲ့ဒီလုပ်ငန်းတွေကိုခက်မိတဲ့နည်းပညာတွေစနစ် system တွေထည့်ပြီးအမျက်ပိုထွက်အောင်လုပ်လိုက်တာပါ။ပြီးမှသူဘလို့ဝယ်တယ်ဘလို့အမျက်ထုတ်တယ်ဆိုတဲ့ပညာကို YouTube နဲ့ social media ပေါ်မှာပြန်ပြောပြပါတယ်။အဲ့ဒီအခါမှာသူ့စီကိုယင်းနှိမ့်မြုပ်နှံခြင်းတဲ့သူတွေတင်ယူခြင်းတဲ့သူတွေအများကြီးရောက်လာပြီးသူမရဲ့ Empire ကအစမတန်ကြီးထွားလာခဲ့တာပါ။သူမရဲ့စနစ်ကတော့အပြင်ကညင်းငွေစရာကောင်းတဲ့လုပ်ငန်းတွေကိုဝယ်ပြီးစိတ်ဝင်စားစရာကောင်းတဲ့ content အဖြစ်ပြောင်းလိုက်တာပါပဲ။ဒါဟာအပြင်ကလက်တွေ့စီးပွားရေးနဲ့ digital ကမ္ဘာကိုပေါင်းစပ်လိုက်တာပါ။ဒီလူတွေကိုကြည့်လိုက်ရင်သူတို့တွေကအလုပ်ကိုပင်ပင်ပန်းပန်းလုပ်နေတာတခုတည်းမဟုတ်ပါဘူး။သူတို့ဟာသူတို့ကိုယ်တိုင်တိစောက်ထားတဲ့စနစ် system ကြီးတွေကိုမောင်းနှင်နေကြတာဖြစ်ပါတယ်။သူတို့မှာရှိတဲ့အားသာချက်ကကျွန်တော်တို့မှာလည်းရှိပါတယ်။အဲ့ဒါကတော့ကိုယ်ပိုင်စနစ်တစ်ခုကိုတိစောက်နိုင်ခွင့်ပါပဲ။သူတို့လိုအောင်မြင်ခြင်းရင်သူတို့လို့လိုက်လို့ယုံနဲ့မရပါဘူး။သူတို့ဘလို့စနစ်နဲ့တွားနေတယ်လဲဆိုတာကိုမြင်အောင်ကြည့်တတ်ဖို့လိုပါတယ်။ကျွန်တော်တို့အခုပြောပြခဲ့တဲ့အဆင့်တွေထဲမှာလူအများဆုံးအတားအဆီးဆုံးအချိန်အသေးဆုံးအပိုင်းကတော့ဝင်ငွေရှာခြင်း monetize ပါပဲ။တော်တော်များများမှာအားပေးမဲ့ပြည့်သက် audience တွေရှိနေပြီ။ခိုင်မာတဲ့ယုံကြည်မှု trust တွေလည်းရနေပြီ။ဒါပေမဲ့သူတို့တွေဟာတစ်ဖက်လူကိုတန်ဖိုးတစ်ခုနဲ့လဲလှယ်ဖို့ကမ်းလှမ်းချက်ကိုဘယ်တော့မှမလုပ်ရဲကြဘူး။ရှက်နေကြတာလားဒါမှမဟုတ်အားနာနေကြတာလား။တကယ်တော့ကျွန်တော်တို့မှာအခြားသူတွေရဲ့ပြဿနာကိုဖြေရှင်းပေးနိုင်မဲ့အရာတစ်ခုခုရှိနေရပါမယ်။အဲ့ဒါဟာဝယ်ယူလို့ရတဲ့ထုတ်ကုန် product တစ်ခုဖြစ်နိုင်တယ်လို့အထူးကမ်းလှမ်းချက် offer တစ်ခုလည်းဖြစ်နိုင်ပါတယ်။လူတွေတကယ်ပဲပတ်စံပေးပြီးဝယ်ယူခြင်းစိတ်ရှိမဲ့အရာတစ်ခုခုကျွန်တော်တို့စီမှာရှိနေဖို့လိုပါတယ်။အဲ့ဒါဟာအခပေးဖတ်ရတဲ့သတင်းလွှာ newsletter လေးတစ်ခုဖြစ်နိုင်တယ်လို့အသိပညာတွေကိုစနစ်တကျသင်ပေးမဲ့သင်တန်း course တစ်ခုလည်းဖြစ်နိုင်ပါတယ်။ဒါမှမဟုတ် creator နဲ့ဓာတ်ရိုက်ဆွေးနွေးခွင့်ရမယ့်အကြံပေးမှု consultant call လည်းလုပ်လို့ရပါတယ်။ဒါတွေကကျွန်တော်တို့အိတ်နေတဲ့အချိန်မှာတော့ကျွန်တော်တို့အတွက်ဝင်ငွေတွေရှာပေးနေမဲ့အရာတွေပါ။ဒါကိုတချို့က passive income အလုပ်မလုပ်ပဲရတဲ့ဝင်ငွေလို့ခေါ်ကြပေမဲ့တကယ်တော့ဒါဟာ passive ဖြစ်နေတာမဟုတ်ပါဘူး။ဒါဟာတည်တည်ချာချာတိစောက်ထားတဲ့စနစ် system ကြီးကသူ့ရဲ့တာဝန်ကိုကြေပြွန်စွာထမ်းဆောင်နေတာပဲဖြစ်ပါတယ်။စနစ်ဆိုတာကျွန်တော်တို့ရဲ့အားထုတ်မှုတွေကိုတန်ဖိုးအဖြစ်ပြောင်းလဲပေးပြီးအဲ့ဒီတန်ဖိုးကိုမှဝင်ငွေအဖြစ်ပြန်လဲသိမ်းဆည်းပေးတဲ့စက်တစ်ခုပါ။အဲ့ဒီစက်ထဲမှာဝင်ငွေရှာတဲ့အပိုင်းမပါရင်အဲ့ဒီစက်ကအပြည့်အစုံအလုပ်လုပ်မှာမဟုတ်ပါဘူး။ကျွန်တော်တို့ရဲ့ Emperor ရှင်သန်ဖို့ဆိုရင်ဒီစနစ်ကိုအဆုံးထိလဲပတ်နိုင်ဖို့တတိရှိဖို့လိုပါတယ်။လူအများစုက Emperor တစ်ခုတည်ထောင်ဖို့ဆိုရင်ဝန်ထမ်းတွေအများကြီးနဲ့အဖွဲ့အစည်းကြီးတွေလိုအပ်တယ်လို့ထင်တတ်ကြပါတယ်။ဒါပေမဲ့တကယ်ကတော့အဖွဲ့အစည်း team မရှိရင်တောင်ခိုင်မာတဲ့အရေးချင်းတွေစူးစီးမှု scale stack ရှိရင်လုံလောက်ပါတယ်။အရေးချင်းတစ်ခုတည်းကထမင်းကျွေးနိုင်ပေမဲ့အရေးချင်းတွေကိုတစ်ခုပေါ်တစ်ခုထပ်ဆင့်ပြီးစူးစီးလိုက်တဲ့အခါမှာတော့ဘယ်သူမှမတားဆီးနိုင်တဲ့တကူရော Emperor ရှင်တစ်ယောက်ဖြစ်လာပါလိမ့်မယ်။ကျွန်တော်တို့စီမှာရှိနေရမယ့်အဓိကအရေးချင်း၄ခုကတော့နံပါတ်1ရှင်းလင်းစွာတွေးတောခြင်း thinking clearly ဒါဟာအခြေခံအုတ်မြစ်ပါပဲ။ရှုပ်ထွေးနေတဲ့အချက်လက်တွေထဲကနေဘယ်အရာကအနှစ်သာရ signal လဲဘယ်အရာကအမှိုက် noise လဲဆိုတာကိုခွဲခြားနိုင်ရပါမယ်။ရှင်းလင်းတဲ့အတွေးခေါ်ရှိမှသာခိုင်မာတဲ့စနစ်တစ်ခုကိုချမှတ်နိုင်မှာပါ။ကိုယ်တိုင်ရှင်းနေမှသာသူတစ်ပါးကိုလည်းရှင်းပြနိုင်မှာဖြစ်ပါတယ်။နံပါတ်2ရိုးရှင်းစွာဆက်သွယ်ပြောဆိုခြင်း communicating simply ဘလောက်ပဲတော်နေပါစေတစ်ဖက်သူနားလည်အောင်မပြောနိုင်ရင်တန်ဖိုးကတုံညပါပဲ။ခက်ခဲတဲ့အယူဆတွေကိုကလေးတယောက်တောင်နားလည်အောင်ရိုးရိုးရှင်းရှင်းနဲ့ထိထိမိမိပြောပြနိုင်တဲ့အရေးချင်းကိုမွေးမြူပါ
ဒါဟာပရိသတ်ရဲ့ယုံကြည်မှုကိုရယူဖို့အမြန်ဆုံးနည်းလမ်းပါပဲစကားလုံးတွေကလက်နက်တွေဖြစ်လာပါလိမ့်မယ်နံပါတ်3အမြဲမပြတ်ဖန်တီးခြင်း creating consistently အောင်မြင်မှုဆိုတာတစ်ခါတည်းနဲ့ဖြစ်လာတာမဟုတ်ပါဘူးအရှိန်ဟုန် momentum ကိုထိန်းထားနိုင်ဖို့လိုပါတယ်နေ့စဉ်နဲ့အမျှရည်သွေးရှိတဲ့အကြောင်းအရာတွေကိုဖန်တီးထုတ်လုပ်နေတဲ့အလေးချိန်ဟာကျွန်တော်တို့ရဲ့ Emperor ကိုရေရှည်ရှင်သန်စေမှာပါဒါဟာအလုပ်ကြိုးစားမှုကိုပြသတဲ့သက်သေပါပဲနံပါတ်4ထိရောက်စွာဖြန့်ဝေခြင်း distributing effectively နောက်ဆုံးအဆင့်ကတော့ဖန်တီးထားတဲ့တန်ဖိုးတွေကိုမှန်ကန်တဲ့သူတွေစီရောက်အောင်ပို့ဆောင်နိုင်ဖို့ပါနည်းပညာနဲ့စနစ်တွေကိုအသုံးချပြီးသတင်းစကား message ကိုနေရာအနှံ့ပြန့်နှံ့အောင်လှုံ့ဆော်နိုင်စွမ်းရှိရပါမယ်ဘယ်နေရာမှာကို target ထားရမယ့်လူတွေရှိနေတယ်လဲသူတို့စီဘယ်လိုရောက်အောင်သွားမလဲဆိုတာကိုသိဖို့လိုပါတယ်ဒီအရေးချင်းတစ်ခုချင်းစီဟာတီးတန့်စီဆိုရင်သိငယ်တယ်လို့ထင်ရပေမဲ့အဲ့ဒါတွေကိုတစ်ခုပေါ်တစ်ခုထပ်ဆင့်ပြီး stack together စနစ်တကျစုစည်းလိုက်တဲ့အခါမှာတော့တကူတော်ဖြစ်နေပေမဲ့တစ်ကမ္ဘာလုံးကိုလွှမ်းမိုးနိုင်တဲ့အရှိန်အဝါရှိသူတစ်ယောက်ဖြစ်လာပါလိမ့်မယ်ဒါဟာလူဝင်အားနဲ့တိဆောက်တာမဟုတ်ပဲအရေးချင်းတွေနဲ့တိဆောက်ထားတဲ့အရှိန်အဟုန် leverage ပါပဲလူအများစုဟာတကူတော် Emperor တစ်ခုတိဆောက်တဲ့နေရာမှာလွဲမှားနေကြတာတွေရှိပါတယ်အဲ့ဒီအယူအဆအမှားလေးခုကတော့နံပါတ်1 viral ဖြစ်ဖို့လိုတယ်ဆိုတဲ့အမှားလူတွေကဗီဒီယိုတစ်ခုပေါက်သွားရင်အောင်မြင်ပြီလို့ထင်ကြပါတယ်ဒါပေမဲ့ viral ဖြစ်တယ်ဆိုတာဟာကံပေါ်မှာအများကြီးမူတည်နေသလိုခံမှန်းရလဲခက်ပါတယ်တကယ် Emperor တစ်ခုဟာကံပေါ်မှာအခြေမခံပါဘူးစနစ် system ပေါ်မှာပဲအခြေခံပါတယ်ခံမှန်းလို့ရတဲ့ထက်ခါတလဲလဲလုပ်လို့ရတဲ့စနစ်တစ်ခုကသာရေရှည်အောင်မြင်စေမှာပါ viral ဖြစ်တာကခဏတာပါစနစ်ကသာထာဝရပါနံပါတ်1 platform တိုင်းမှာရှိနေရမယ်ဆိုတဲ့အမှားနေရာအနှံ့မှာရှိနေရမယ်လို့ထင်ပြီးအားရင်တွေကိုဖြတ်မပစ်ပါနဲ့နေရာတကာရောက်နေဖို့ထက်အာရုံစိုက်မှု focus ရှိဖို့ကပိုအရေးကြီးပါတယ်ပြည့်တဲ့အစစ်မှန်ရှိနေတဲ့နေရာတစ်ခုထဲမှာပဲအကောင်းဆုံးဖြစ်အောင်အရင်လုပ်ပါအင်အားတွေကိုစုစည်းထားခြင်းကပြန်ကျဲနေခြင်းထက်ပိုပြီးထိရောက်တဲ့ရလဒ်ကိုပေးစွမ်းနိုင်ပါတယ်နံပါတ်3 followers များရင်ပတ်စံရတယ်ဆိုတဲ့အမှားလူအများစုမှားနေတဲ့အချက်ကဒါပါပဲလူတွေရဲ့အာရုံစိုက်မှု attention ကိုရရုံနဲ့ဝင်ငွေမရနိုင်ပါဘူးအာရုံစိုက်မှုဟာယုံကြည်မှု trust မဟုတ်ပါဘူးကျွန်တော်တို့အပေါ်ပြည်သက်ကဘယ်လောက်ထိယုံကြည်သလဲဆိုတဲ့အချက်ကသာတကယ်ဝင်ငွေ revenue ကိုဖြစ်စေတာပါ follower 1000ရှိပြီးဘယ်သူမှမယုံကြည်တာထက် follower 1000ရှိပြီးအားလုံးကယုံကြည်တာကပိုပြီးအင်အားကြီးပါတယ်နံပါတ်4 content တင်တာဟာစီးပွားရေးပဲဆိုတဲ့အမှားဗီဒီယိုတွေစာတွေတင်နေရုံနဲ့စီးပွားရေးဖြစ်မလာပါဘူး content ဆိုတာဟာလူတွေသိလာအောင်လုပ်တဲ့ဈေးကွက်ရှာဖွေရေး marketing တတ်ပဲဖြစ်ပါတယ်တကယ်စီးပွားရေး business ဆိုတာကတော့ဘာကိုရောင်းချသလဲဆိုတဲ့အချက်ပေါ်မှာပဲမူတည်ပါတယ်တန်ဖိုးတစ်ခုခုကိုကန့်လန့်ခြင်းမရှိဘဲ content တွေပဲတင်နေတာဟာအလုပ်ရှုပ်နေတာပဲရှိပါလိမ့်မယ်ဒီအချက်လေးခုကိုသိချာနားလည်သွားပြီဆိုရင်အပေါ်ယံလှည့်စားမှုတွေနောက်ကိုမလိုက်တော့ဘဲတကယ်အနှစ်သာရရှိတဲ့ Emperor တစ်ခုကိုစတင်တည်ဆောက်နိုင်ပြီဖြစ်ပါတယ်ကဲအခုဆိုရင်အသိပညာတွေစုံနေပါပြီဒါပေမဲ့အဲ့ဒီအသိပညာတွေကိုလက်တွေ့မလုပ်ရင်တော့အိမ်မက်တစ်ခုထက်မပိုပါဘူးတကူတော် Emperor ကိုတည်ဆောက်ဖို့အတွက်အရန်ကြီးခက်ခဲတဲ့အရာတွေကနေစစရာမလိုပါဘူးရုပ်ရှင်နဲ့အဆင့်30နဲ့နေတိုင်းစတင်လိုက်ရုံပါပဲ1တနေ့ကိုတနာရီသင်ယူပါဒါဟာတကူတော် Emperor အတွက်ကုန်ကျန်းနေရှာဖွေတဲ့အဆင့်ပါတနေ့ကိုတနာရီလောက်အချိန်ပေးပြီးကိုစိတ်ဝင်စားတဲ့တန်မိုးရှိတဲ့အသိပညာတွေကိုစနစ်တကျသင်ယူပါဒါဟာကျွန်တော်တို့ရဲ့စနစ်ထဲကိုအစစ်မြင့်တဲ့ input တွေထည့်သွင်းပေးလိုက်တာပါပဲ2တနေ့ကို content တစ်ခုဖန်တီးပါသင်ယူထားတာတွေကိုအထဲမှာပဲသိမ်းမထားပါနဲ့အဲ့ဒီအသိပညာတွေကိုအခြားသူတွေအတွက်အကျိုးရှိမဲ့ content တစ်ခုခုအဖြစ်ပြောင်းလဲလိုက်ပါစာတုပ်လေးတစ်ပုဒ်ဖြစ်ဖြစ်ဗီဒီယိုအတုပ်လေးတစ်ခုဖြစ်ဖြစ်သင်ယူလေ့လာထားတဲ့တန်ဖိုး value ကိုကဘာကြီးကိုစပြီးချပြလိုက်တာပါ3ဖြန့်ချီမှုတန်တရားကိုတစ်နေ့တစ်ချိန်လည်ပတ်ပါဖန်တီးပြီးရင်တော့လူတွေစီရောက်အောင်ပို့ရပါမယ်ဖန်တီးထားတဲ့ content ကိုသတ်မှတ်ထားတဲ့ platform ပေါ်မှာစနစ်တကျတင်လိုက်ပါဒါဟာကိုယ့်ရဲ့ Emperor ကိုလူတွေသိလာအောင်လုပ်တဲ့နေ့စဉ်လုပ်ငန်းစဉ် routine တစ်ခုဖြစ်ရပါမယ်အဆင့်3ဆင့်ကိုနေ့စဉ်လဲပတ်ရင်းနဲ့ပရိသတ်ရဲ့ယုံကြည်မှုကိုရလာပြီဆိုရင်တော့စနစ်ထဲမှာတန်ဖိုးဖလှယ်မှု monetization ကိုထည့်သွင်းဖို့ပြင်ဆင်ရပါမယ်ဒါဟာနေ့တိုင်းလုပ်ရမယ့်အလုပ်မဟုတ်ပဲအခြေအနေပေးလာတဲ့အခါမှာ content တွေကနေတဆင့်ဝင်ငွေစီးဆင်းလာအောင်လမ်းကြောင်းခင်းပေးရမယ့်အဆင့်ပါအစပိုင်းမှာတော့အရာအလုံးဟာပြည့်စုံနေမှာမဟုတ်ပါဘူး
ဒါပေမဲ့အရေးကြီးတာကပြည့်စုံဖို့မဟုတ်ပဲထက်ကတလဲလဲလုံနိုင်ဖို့ repeatable ပါပဲဒီလိုထက်ကတလဲလဲလှုပ်ဆောင်ခြင်းကနေတဆင့်အရှိန်အဟုန် momentum ဆိုတာဖြစ်လာတာပါဒါဟာအခုပြောခဲ့တဲ့စနစ်ပါပဲဒီရိုးရှင်းတဲ့စနစ်လေးကိုနေ့စဉ်လဲပတ်နေသူ၍တကိုယ်တော် Emperor တစ်ခုစီကိုအနီးကပ်ဆုံးရောက်ရှိနေပြီဖြစ်ပါတယ်ကျွန်တော်တို့အခုထိပြောခဲ့တာတွေအားလုံးကိုခဏမေးထားပြီးကိုမေးခွန်းတစ်ခုမေးကြည့်ရအောင်ပါပြီးခဲ့တဲ့တစ်ပတ်လုံးမှာငါဘာတွေဖန်တီးခဲ့သလဲတခြားသူတွေတင်ထားတာကို scroll လုပ်ကြည့်တာ consume ကိုမပြောပါဘူးသူများအကိုပြန်တင်တာပြန် share တာကိုလည်းမဆိုလိုပါဘူးနောက်မှကြည့်မယ်ဆိုပြီးတင်ထားတာကိုလည်းထည့်မတွက်ပါဘူးကိုတိုင်းကိုယ့်ရဲ့အသိပညာနဲ့ကိုယ့်ရဲ့လက်တွေနဲ့ဘာကိုဖန်တီးခဲ့သလဲအကယ်၍အဖြေကဘာမှမရှိဘူးဆိုရင်တော့ဒါဟာစိတ်သက်တက်ကြွမှုမရှိတဲ့ motivation ပြဿနာမဟုတ်ပါဘူးစိတ်ကမရှိတဲ့ discipline ပြဿနာလည်းမဟုတ်ပါဘူးဒါဟာစနစ် system ရဲ့ပြဿနာပါအဲ့ဒီစနစ်ကကျွန်တော်တို့ကိုတာမန်လူ average တယောက်အဖြစ်ပဲရှိနေအောင်တက်တောင့်တက်တာ comfortable ဖြစ်တဲ့နေရာမှာပဲပိတ်မိနေအောင်အပြည့်အစုံဒီဇိုင်းဆွဲထားတဲ့စနစ်ကြီးဖြစ်နေလို့ပါကျွန်တော်တို့ရဲ့နေ့စဉ်လှုပ်ဆောင်ချက်တွေအချိန်ဖြုံးမှုတွေဟာအခုရှိနေတဲ့နေရာမှာပဲမြဲနေအောင်မတိုးတက်အောင်လှုပ်ဆောင်ပေးနေတဲ့ခိုင်မာတဲ့စနစ်ကြီးတစ်ခုပါအဲ့ဒီစနစ်ကိုအခုပဲဖျက်ဆီးပစ်ပြီးအသစ်တစ်ခုနဲ့အစားမထိုးဘူးဆိုရင်တော့ဘာမှပြောင်းလဲလာမှာမဟုတ်ပါဘူးကျွန်တော်တို့ရဲ့ Emperor ဟာအိမ်မက်ထဲမှာပဲကြံရိတ်ခဲ့ပါလိမ့်မယ်အခြားသူရဲ့စနစ်ထဲမှာပဲအသုံးတော်ခံတယောက်အဖြစ်နဲ့ဘဝကိုအဆုံးသတ်သွားရပါလိမ့်မယ်အမှန်တရားကခါးသီးပါတယ်ဒါပေမဲ့အဲ့ဒီအမှန်တရားကိုလက်ခံနိုင်မှသာစနစ်သစ်တစ်ခုကိုစတင်တည်ဆောက်နိုင်မှာဖြစ်ပါတယ်ရွေးချယ်မှုကကျွန်တော်တို့လက်ထဲမှာပဲရှိပါတယ်အနာဂတ်ဆိုတာလူသားအလုံးအတွက်မဟုတ်ပါဘူးအနာဂတ်ဟာလူအုပ်စုနှစ်စုအတွက်ပဲဖြစ်ပါတယ်ပထမအစုကတော့စနစ် system တွေကိုနားလည်တဲ့သူတွေပါဒုတိယအစုကတော့အဲ့ဒီစနစ်တွေရဲ့ထိန်းချုပ်မှုကိုခံနေရတဲ့သူတွေပါတစ်ဖက်မှာဖန်တီးသူ creators တွေရှိနေချိန်မှာနောက်တစ်ဖက်မှာတော့ကြည့်ရှုသူ consumers တွေပဲရှိနေပါတယ်တစ်ဖက်မှာအရှိန်ဟုန် leverage ကိုတိစောက်နေသူတွေရှိနေချိန်မှာနောက်တစ်ဖက်မှာတော့အခြားသူရဲ့အရှိန်ဟုန်အတွက်အသုံးတော်ခံ leverage ဖြစ်နေရသူတွေရှိနေပါတယ်ဒါကြောင့်ကိုပိုင် Emperor အတွက်စနစ်တစ်ခုကိုတိစောက်နေတာလားဒါမှမဟုတ်အခြားတယောက်ယောက်တိစောက်ထားတဲ့စနစ်ကြီးထဲမှာပဲပိတ်မိနေတာလားဆိုတာကိုပြန်ဆန်းစစ်ကြည့်ပါအဆုံးသတ်မှာကျွန်တော်တို့ဖြစ်ချင်တဲ့အတိုင်းဖြစ်လာမှာမဟုတ်ပါဘူးစနစ်ကထုတ်လုပ်ပေးလိုက်တဲ့ရလဒ်အတိုင်းပဲဖြစ်လာမှာပါကျွန်တော်တို့ရဲ့စနစ်ကတာမန်လူဖြစ်ဖို့ဒီဇိုင်းဆွဲထားရင်ကျွန်တော်တို့ဟာတာမန်လူပဲဖြစ်လာပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ရဲ့စနစ်က Emperor ရှင်ဖြစ်ဖို့တိစောက်ထားရင်တော့ဘယ်သူမှတားဆီးနိုင်မှာမဟုတ်ပါဘူးဒီနေ့ကစပြီးကိုယ့်ရဲ့စနစ်သစ်ကိုစတင်လိုက်ပါအုတ်တစ်ချက်ချင်းစီပါအသိပညာတစ်ခုချင်းစီစုဆောင်းပါပြီးတော့တကူရော Emperor ကိုမစုံမနစ်တိစောက်သွားပါမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေခင်ဗျာကျွန်တော်တို့ကတော့ Western Touch ပါ